okay ဒီတစ်ခါမှာတော့ EQ ကိုကျွန်တော် snare drum နဲ့လေ့လာပြမှာအဲလေ့လာလို့ရအောင်လုပ်ပြမယ် EQ နဲ့ snare drum အချိန်ပြပါမယ် okay ဒီတစ်ခါ dark kit ပြီးသွားပြီထားတော့ကျွန်တော် snare drum ကိုသွားမယ် snare okay snare ရမှာ snare နဲ့ကြာOkay, snare. Snare EQ နဲ့ချင်းပြပါမယ် snare ကသူကသူ့မှာ low ပဲလို့မကြအောင်ကျွန်တော်ကတော့ဘူးဒီဘက်မှာဆိုရင်ကြည့်မယ်ဆို20 50လောက်မှာသူ့ရဲ့ frequency ကအမှန်တမ်းပြောရင်အဲ့ frequency တွေကရှိနေလဲကျွန်တော်မတုံးကြားလည်းမကြအောင်အဲ့ကြောင့်အဲ့50 100 200ကျွန်တော်လိုသလောက်အထိ cut လုပ်ပြင်မယ်အဲ့ကျရင်သူ့ရဲ့ပုံစံဒီမှာကျွန်တော်high pass လုပ်မယ်နော်ကြည့်ကြည့်မယ်တစ်ခါလဲနော်နော်ဒီဒီရအောင်โอเคပြီးနောက်ထပ်တစ်ပန်းနေပြီးတော့ကျွန်တော်ဒီ band 2မှာ q ကိုတစ်တစ်လေးလှုပ်လိုက်မယ်ဟိုမှာကြုံလိုက်မယ်ကြုံပြီးတော့အဲ့ snare ထဲမှာပါတဲ့ mid range ဟိုရှင်းပြရအောင်နားထောင်လို့မကောင်းတဲ့ mirror ပေါ့တခြား frequency နဲ့ညီမဲ့ mirror ပြီးရင် snare color မဟုတ်တဲ့ mirror အဲ့ဒါတွေကိုကျွန်တော်ဖယ်မယ်အဲ့တော့ဟိုဒီကောင်ကိုကျွန်တော် boost လုပ်ပြီးရှားရမှာပါ okay ဟိုဒီအတိုင်းဆိုရင်လည်း on wait อ่ะทําทุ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 โดโดสนิทเนาะไอเดียจังแน่ๆๆช่อจิได้มั้ยလိုပဲနောက်ထပ်တပန်းမှာလည်းကျွန်တော်မကြိုက်တဲ့ frequency ကိုတစ်ခါလေးရှာမယ်ဒီမှာနောက်မှာနော်ချီစာโอเคဒီမှာပုံမြင်သွားပြီဟိုဒီမှာပုံမြင်ရတယ်နော်ဟိုဒါဆိုရင်အဲ့မှာဒီ frequency မျိုးကတခြားနေရာမှာမကြောက်ဘူး။ဟမ်။နော်။ဒါမှဆိုမကြောက်ဘူး။အဲ့ဒီနေရာကြီးမှာပဲ။အမရွှေရွှေဆိုတဲ့။ဒါကျွန်တော်တို့အဲ့ဒါကြောင့် तू ကအမှန်တယ်ဆိုရင်ဒီမှာရှိနေတယ်။ဒါပေမဲ့ကျွန်တော်တို့အနေနဲ့မကြောက်လို့အဲ့ဒါကို gain တင်ပြီးနားထောင်အောင်။အဲ့တော့ तू ကိုကျွန်တော်ထပ်လျှော့မယ်။ပြီးရင်ဒီကောင် snare ဖြစ်တဲ့ကြောင် snare drum နဲ့ high လေးတွေကျွဲသွားတော့ high ရှိလို့လာမယ်။နည်းနည်းလေးโอเคสเนออริจินัลแล้วนะท่องมั้ยเนาะพุขึ้นเนี่ยเนาะโอเคเดี๋ยวมาสเนอตันนี้เพียบๆไว้หล่าไว้